ပလက်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါ။နောက်ပလက်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းများကနံပါတ်ကြီးဆယ်လီတွေဘီလီယံနာတွေဒိတ်ဒိတ်ကျဲတထေးတွေတက်ရောက်ခဲ့ကြတယ်။ကမ္ဘာအချမ်းသာဆုံးတထေးကြီးရဲ့တာအကျိုးမင်္ဂလာပွဲအကြောင်းကိုတင်ဆက်ပေးပါမယ်။ကမ္ဘာပေါ်ကအချမ်းသာဆုံးဆိုတဲ့သူတွေနဲ့ကမ္ဘာထိပ်တန်းတထေးတွေလည်းတက်ရောက်လာခဲ့ကြပြီးတော့နမဲအကျော်ကြားဆုံးအနုပညာရှင်တွေအောင်မြင်ကြတဲ့သူတွေကတော့တက်ရောက်ဂုဏ်ပြုပေးခဲ့ကြတယ်။အိန္ဒိယကအကျိုးမင်္ဂလာပွဲအခမ်းအနားကတော့အားကြောင့်မှုတသိန်းနဲ့လူတိုင်းရဲ့ပါဇက်ဖျားမှရေပန်းစားခဲ့ပါတယ်။တကယ့်ပွဲအကြီးကိုတော့လာမယ့်ဇူလိုင်လမှာကျင်းပဖို့ရှိတယ်လို့သတင်းတွေရသိရပါတယ်။ကျသိမ်းမှုညင်းထားရလောက်တဲ့အကျိုးမင်္ဂလာပွဲအခမ်းအနားတစ်ခုအတွက်ကိုဒေါ်လာတန်120အကုန်ကျခံကျင်းပပေးခဲ့တဲ့သူတွေကဘသူတွေလဲဆိုရင်အိန္ဒိယနဲ့အာရှမှာအချမ်းသာဆုံးတထေးကြီးအမ်ပါနီမိသားစုကဖြစ်ပါတယ်။ချမ်းသာကြွယ်ဝမှုအမေရိကန်ဒေါ်လာ131ဘီလီယံရှိလိမ့်မယ်လို့ခန့်မှန်းရတဲ့မိသားစုရဲ့မင်္ဂလာပွဲကြီးကကမ္ဘာဈေးအကြီးဆုံးစည်းရင်းဝင်နိုင်ပါတယ်။ဈေးကွက်ရှယ်ယာအများဆုံးပိုင်ဆိုင်ထားတဲ့ Reliant Industry Company တည်ထောင်သူကမ္ဘာအချမ်းသာဆုံးစည်းရင်းအဆင့်17မှာရှိတဲ့အမ်ပါနီတထေးကြီးမူအစ်အမ်ပါနီနဲ့တထေးကတော်နီတာအမ်ပါနီတို့ရဲ့အငယ်ဆုံးသားလေးအာနက်အမ်ပါနီနဲ့အိန္ဒိယဘလနာစီးပွားရေးလုပ်ငန်းရှင်ဗီရန်မာချန်ရဲ့အသက်29နှစ်ရွယ်သမီးလေးရတ်ဟီကာမာချန်တို့ရဲ့အကျိုးမင်္ဂလာပွဲကိုမတ်လ1ရက်နေ့မှာဂူဂျာရတ်ကအမ်ပါနီမိသားစုရဲ့ဧက3000ကျေဝန်းနဲ့ဇင်ကန်အိမ်ဆံဝင်းထဲမှာ3ရက်တန်တိုင်းကျင်းပခဲ့ပြီးခန္ဓာထဲဝါလုံးရဲ့ပွဲကိုကမ္ဘာပေါ်ကထင်မော်ကြော်ကြားသူတွေအများကြီးတက်ရောက်လာခဲ့ကြတာပါကမ္ဘာကျော် Facebook တီထောင်သူမတ်ဆူဂါဘတ်နဲ့ဇနီးသိန်းကမ္ဘာနီးပညာတထေးကြီးဘီလ်ဂိတ်နဲ့ချစ်သူမိန်းကလေးအမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်ရဲ့သမီးအီဗန်ကာထရန့်ဟီလာရီကလင်တန် Disney CEO ဘော့အိုက်ကာနဲ့ဘူတန်တော်ဝင်မိသားစုအပါအဝင်ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်တွေကိုအကျိုးမင်္ဂလာပွဲလာဧည့်သည်တွေအဖြစ်တွေ့ခဲ့ရပါတယ်ဒါတွေမကသေးပါဘူးကမ္ဘာကျော်အဆိုတော်ရီဟာနာကိုတချင်းစကူပုတ်ဖျော်ပြပွဲစရိတ်ဒေါ်လာ6သန်းအကုန်ကျခံငှားရမ်းခဲ့ပြီးအမ်ပါနီမိသားစုရဲ့အရှင်အဝါကြီးလွနာကိုပြသတဲ့အနေနဲ့ဘောလီဝုဒ်ကနာမည်ကြီးအနုပညာရှင်တွေအလုံးကိုတနေရာထဲမှာတစုတစီးနဲ့မြင်တွေ့ခဲ့ရတဲ့အထီးပါပဲဘောလီဝုဒ်မှာနာမည်အကျော်ကြားဆုံးမင်းသားတွေဖြစ်တဲ့ရန်ဗီယာစင်အရှေကူမာရန်ဘီကပူဆီလ်မန်ခန်အမေကန်ရှာရုခ်ခန်တို့တက်ရောက်ခဲ့ကြပြီးစေဘော်တက်ဖျော်ပြပေးခဲ့တာကောင်တကယ်ကြုံနောက်ခဲပွဲလို့မှတ်ချက်ပြုရပါတယ်။နောက်ပြီးဘောလီဝုဒ်ဗီမားတွေဖြစ်တဲ့ဒီဗီကောင်အလီယန်ကရီနာကပူကက်ထရီနာကိဖ်နဲ့နာမည်ကျော်ဆယ်လီတွေအများကြီးတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။အကျိုးမင်္ဂလာပွဲ၃ရက်တာမှာအခမ်းအနားပွဲပေါင်းများစွာထည့်သွင်းထားကပွဲတက်ဝစ်ဆောင်တစ်မျိုးစီနဲ့ဂုံတရရှိဧည့်သည်1200ကျော်တက်ရောက်ဂုံပြုပေးခဲ့ကြပါရယ်။ခမ်းနားကြီးကျယ်လာတဲ့ပွဲအစီအစဉ်ကသွားရေးလာရေးအတွက်မင်္ဂလာပွဲကျင်းပတဲ့နေရာအထိကိုပိုင်ဆေးလုံးကားလေရင်တွေနဲ့အချို့ဖို့ခီးစဉ်တွေကျန်ငါးပွင့်ဇင်ကန်ဟိုတယ်ကမ်းတွေမှာဝင်ဆောင်မှုအပြည့်နဲ့မင်္ဂလာပွဲတက်ရောက်ဖို့မိတ်ကပ်ဆရာစပင်းဆရာတွေကိုလည်းအစဉ်သင့်ထားပေးတဲ့အထိလိုလီသေးမရှိစီစဉ်ပေးထားတာဖြစ်ပါရယ်။စဖုံမှု65ဦးရဲ့ဟင်းပွဲပေါင်း2500ကျုံကော်တင်နဲ့အဖျော်ရမကမျိုးစုံအတွက်ကုန်ကျစရိတ်တွေအများကြီးသုံးစွဲခဲ့တယ်လို့သိရပါတယ်။သတို့သားသတို့သမီးစုံတွဲရင်မင်္ဂလာအထိတ်မှတ်ဖြစ်ဂူဂျရက်ပြည်နယ်ကဒေသခံလူပြည်သက်ဧည့်သည်ပေါင်း9000ကျော်ကိုလည်းအစားအသောက်တွေအခန့်ကျွေးမွေးခဲ့ပါတယ်။